Kuchimaro editing with Ripper edit and rolling edit tool ဆိုတဲ့ခေါင်းစဉ်နဲ့လေ့လာသွားဖို့ဖြစ်ပါတယ်ခုနတွေ့တဲ့အတိုင်းပဲ0603 Ripple rolling project ဆိုတဲ့ file လေးကိုနော်ဖွင့်ထားပြီးဖြစ်ပါတယ်အဲ့တော့အရင်က lesson မှာတော့ဒီ timeline မှာtrim လုပ်တာလေ့လာခဲ့ပြီးဖြစ်ပါတယ်ပြီးတဲ့အခါမှာကြားထဲမှာလွတ်သွားတဲ့နေရာကို Ripper delete နဲ့ဖြတ်ခဲ့တာမမိပါလိမ့်မယ်။ကောင်းပြီဒီ lesson မှာကတော့ Ripple edit rolling edit ဆိုတဲ့အကြောင်းအရာနှစ်ခုကိုလေ့လာသွားမှာဖြစ်တယ်။ကောင်းပြီအခုဒီမှာ bike riding ဆိုတဲ့ video clip လေး3 4 5 6เนาะ shift key နှိပ်ပြီးတော့ဒီလေးခုလေးကိုเนาะ set လိုက်เนาะ select လုပ်လိုက်ပါပြီးတဲ့အခါကျရင်တော့ဒီ timeline ထဲကိုပို့ပေးလိုက်ပါအဲ့တော့ဒီမှာတွေ့တဲ့အတိုင်းပဲဒီ video clip လေးတွေသူ့ဆင်လိုက်စီထားပြီးဖြစ်ပါတယ်။ကောင်းပြီဒီခေါက်မှာတော့ angle shot ပေါ့နော်အောက်ကနေပြင်ရိုက်တဲ့ video clip လေးကိုအသုံးပြုမှာဖြစ်ပါတယ်။ကောင်းပြီဒီမှာမြင်ကသုံးနေကြ trim tool နော်ဒါလေးဖြစ်ပါတယ် trim tool ကတော့ခိုင်းလို့ပေါ့နော်ဒီဟာလေးဟိုမှာပြန်လို့ရအောင်ဆိုကြပါစို့ဒီနာအထိလောက်ကိုနော်ဒီနာအထိcontrol right arrow key နေလဲရပါတယ်ဒါမှမဟုတ်ဒီ close လေး step forward right နော်တကွက်ချင်းအခုဒီနားထီလောက်ကိုအမှတ်သားလေးလုပ်ပြီးတော့ trim tool လေးနဲ့နော်ဟာ trim လုပ်ပေးလိုက်မယ်ဆိုရင်ဒီမှာဟသွားတဲ့နေရာလေး gap လေးရှိမှာဒီ gap လေးကိုRipper delete နဲ့နော်လုပ်ပေးလိုက်လို့ရှိရင်တော့ပြန်ပြီးကတ်သွားပါတယ်။ကောင်းပြီဒါကို undo ပြန်လုပ်မယ်။အခုကတော့နော်ဟာလားအဲ့လိုမလုပ်ဖ ೇನೆ ခုနနှစ်ဆင့်လောက်ရတဲ့ဟာကို Ripper edit ဆိုပြီးတော့နော်တစ်ဆင့်ထဲနဲ့လုပ်လို့ရပါတယ်နော်။ဒါကိုနောက်ခဏနေလုပ်ရအောင်။အဲ့တော့ Ripper editဒီ trim tool စေနေအောင်လေးနဲ့နော် trim tool ကနေ Ripper edit လို့ချင်း keyboard မှာ control နှိပ်လိုက်ပါ control နှိပ်ပြီးတော့ဒီလိုမျိုးအဝါရောင်လေးနဲ့ပေါ်လာလို့ရှိရင်ဒါကတော့ Ripper edit ဖြစ်ပါတယ်။ကာမီ control နှိပ်ပြီးတော့ဒီလိုအနီရောင်လေးနော်ဒီ clip တစ်ခုကြားထဲမှာဒီလိုပေါ်ရင်တော့အဲ့ဒါကို rolling edit tools လို့ခေါ်ပါတယ်။ပထမဆုံး Ripper edit ကိုသုံးပြမှာဖြစ်ပါတယ်။ကောင်းပြီဒီ clip 1ကိုကြည့်ရအောင် clip 1ကနော် clip 1ရဲ့အဆုံးသားလေးမှာဒီမှာ7ဘိန်းနော်ပျောက်သွားတဲ့နေရာလောက်ကနေနော်အားကိုအမှတ်သားလေးထားလိုက်ပါပြီပြီးသွားတဲ့အခါမှာ Ripper edit ကိုသုံးရအောင် control နှိပ်ထားပါတယ် keyboard မှာပြီးလို့ရှိရင်ဒီလိုပေါ်ရင်တော့ဒါက Ripper edit မဟုတ်ဘူး rolling edit ဖြစ်နေတယ်အဲ့တော့ဒီနားလောက်ထိလာလိုက်နော်ဒီနားလောက်ထိလာပြီးတစ်ချက် click လိုက်တစ်ချက် click လိုက်ရင်ဒီလိုအဝါလေးပေါ်နေပြီဖြစ်ပါတယ်ဒါကတော့ rolling edit အတွက်နော်အလုပ်လုပ်လို့ရပြီဖြစ်တယ် sorry Ripper edit အတွက်အလုပ်လုပ်လို့ရပြီဖြစ်တယ်အဲ့တော့ဒီထိလောက်ကိုဆွဲလိုက်ရအောင်ဒီမှာခုနတွေ့ရတဲ့အတိုင်းပဲဆွဲလိုက်တဲ့အခါမှာတပြိုင်နက်ဘာဖြစ်သွားလဲဒီဘက်ညာဘက်ချမ်းက video clip တွေကဒီက video clip ကတူသွားသလိုညာဘက်ခန်းက ညာဘက်ချမ်းက video clip တွေရတယ်ဘက်ဘက်ကိုလိုက်ပြီးရွေ့သွားတွေ့ရပါဖြစ်ပါတယ်ကောင်းပြီပြီးလို့ရှိရင်ဒီနေရာမှာလည်းမတော်ဒီနားလောက်နော်ဒီနားလောက်အထိကို
ဟာလား ripple edit လေးလုပ်ပေးအောင်ဆိုတော့ဒီတိုင်းဆိုရင်တော့ဒါက trim tool ပဲရှိနေပါသေးတယ်အနီရောင်လေးနဲ့ control နှိပ်မယ်ဆိုရင်တော့ဒါကပါလေဒီလို overarm ဖြစ်သွားရင်တော့ ripple edit ဖြစ်သွားပြီတစ်ချက်နှိပ်လိုက်မယ်ပြီးတဲ့အခါမှာဒီနာအထိလာကိုရွှေ့ပြလိုက်ဟုတ်ပြီအဲ့တော့ Burma clip number 1ကတော့အဲ့လောက်ဆိုရပါပြီ clip number 2ကတော့7စပြီးဝင်လာတဲ့အနေထားလောက်ကနေနော်ယူလိုက်ရအောင်အဲ့တော့ခုနလိုပဲ control နှိပ်မယ်အဝိုင်အောင်လေးဖြစ်သွားတယ်တစ်ချက်နှိပ်မယ်ပြီးတဲ့အခါမှာဒီဘက်လေးရွှေ့ပေးလိုက်မယ်နော်ဟုတ်ပြီ7 CB ဝင်လာတယ်နည်းနည်းလေးနော်ဒီနားလောက်ရောက်သွားတဲ့ခါကျရင်တော့အရာကိုထပ်ပြီးတော့ ripple edit လေးလုပ်ပြရအောင်နော်ဟုတ်ပြီ ripple edit လုပ်ဖို့ control နှိပ်ထားပါတယ် keyboard ကနေဒီလိုအဝါရောင်လေးပေါ်တဲ့အခါတစ်ချက် click လိုက် click ပြီးရင်ဒီဘက်လေးဆွဲပေးလိုက်ဟုတ်ပြီပြီးတဲ့အခါမှာဒီမှာ7 C နေတဲ့နေထားမှာတော့ဒီနားလောက်ကနေနော်ယူလိုက်ရအောင်ဒီမှာ ripple edit tools က active ဖြစ်နေတယ်အဲ့တော့အပြင်ကိုတစ်ချက် click လိုက်အောင်ပြီးလို့ရှိရင် keyboard မှာ control နှိပ်မယ်အဝါရောင်လေးပေါ်နေရင်တစ်ချက်နှိပ်မယ်ပြီးသွားတဲ့အခါမှာဒီလိုလေးနော်ရွှေ့ပေးလိုက်အောင်ပြန်လာထိလောက်လေ 7C နေနဲ့မတော်ဒီနာလာထိနော်အဲ့တော့အပြင်တစ်ချက်နှိပ်မယ် control နှိပ်မယ် ripple edit အဝါအောင်လေးရလာပြီဆိုရင်တစ်ချက် click ပြီးတဲ့အခါမှာပြန်ပြီးဆွဲလာဟုတ်ပြီဒါကတော့ဘေးကနေရိုက်ပြီးတော့အရှိကိုနော်လဲလိုက်တဲ့အနေထားပါနော်16ပြန်လာမှာပဲ 19.07 18.14 လောက်ဖြစ်တယ်နော်ဒီဟာနေ3စက္ကန့်လောက်ရွှေ့အောင်18 15.14 ပါနော်အားပြီ8နားလောက်ပါလေ ripple edit လေးလုပ်ပြရအောင် control နှိပ်မယ်ဒီဘက်ညာအဝါလေးပေါ်ရင်တစ်ချက်နှိပ်မယ်ပြီးရင်ဒီဘက်လေးရွှေ့ပေးမယ်ပြီးတဲ့အခါမှာဒီဘက်မှာ3စက္ကန့်အရှိတက်တဲ့ကလည်း3စက္ကန့်ပါနော်15.14 15 18 19 21တော့ဒီနာလောက်ထိနော်ကောင်းပြီဒီနေရာကျတော့သူ့နောက်မှာဘာမှမရှိတော့တဲ့အတွက်ရိုးရိုး trim to သုံးလိုက်ရတယ် ripple edit to သုံးလိုက်ရတယ်နော်ကောင်းပြီအော်ဒါလေးကိုကြည့်အောင်7ပြောက်သွားတယ်ဝင်လာတယ်နော်ကောင်းပြီဒါကတော့ ripple edit ကိုသုံးပြီးတော့ edit လုပ်ထားတာဖြစ်ပါတယ်အခု rolling edit ကိုဆက်ပြီးတော့လေ့လာရအောင် / တစ်ချက်နှိပ်လိုက်မယ်ဆိုရင်သူကဒီ timeline အပြည့်ကိုပြပြီးထားမှာဖြစ်ပါတယ်ကောင်းပြီဒီ rolling edit ကဘာအတွက်လဲနော် rolling edit ကဘာအတွက်လဲဆိုရင်နော် control ကိုနှိပ်ထားမယ်ပထမဆုံး click 3 နဲ့ 4ပေါ့နော်ဒီနှစ်ခုကြားထဲမှာထားခုကြားထဲမှာထားဒီမှာဒီဘက်ကိုရွှေ့လိုက်မယ်ဆိုရင်ဘာဖြစ်သွားမလဲ clip number 3ကတူပါမယ် clip number 4ကရှည်လာမှာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဖြတ်ထားတဲ့နေရာတွေပေါ့နော်ဒီ
clip ရဲ့အဆုံးမှာဖြတ်ထားတဲ့အရာရှိတယ်လို့ဒီ clip ရဲ့အစပိုင်းမှာဖြတ်လိုက်တဲ့ဗီဒီယိုအပိုင်းလေးရှိတယ်အဲ့ခါကျတော့နော်သူတို့တစ်ခုထပ်နေတဲ့အတွက်နော် rolling edit လေးလုပ်လို့ရတာဖြစ်ပါတယ်မတော်တရားလေးနည်းနည်းလေးအနောက်ပြန်ဆွဲပေးလိုက်မယ်ဒီနားထိလာလို့ဖြစ်နော်ဒါလေးကြည့်အောင်ပြီးတဲ့အခါမှာ clip 1 and 2ကြားတယ်လို့လည်းစမ်းကြည့်အောင် clip 1 and 2ကြားတယ်ဒီခုနလိုပဲ control နဲ့ထားမယ် rolling edit ဆိုရင်ဒီအလျောင်းလေးနဲ့ဖြစ်ပါတယ်နော်ဒီဘက်ချမ်းက video clip က clip number 1ဖြစ်ပြီးတော့ညာဘက်ချမ်းက clip 2ပေါ့နော်ဒီမှာပြောက်သွားမယ်ဒီမှာဝင်လာတယ်နော်စားဖြစ်ပါနော်အဲ့လိုမျိုးလေးချိန်ပေးလို့ရပါတယ်နော် clip number 1ကိုပြန်လာရွှေ့ချင်တယ်ဒီပိုင်းနဲ့ clip number 2ကိုလည်းပြန်လာရွှေ့ချင်တယ်ဆိုတော့အဲ့လိုလေးချိန်ပေးလို့ရပါတယ်ဒီ clip 2နဲ့3နဲ့clip 2နဲ့3နဲ့ချိန်ပေးချင်တယ်အဲ့တပေါ်တရားအတိုင်းပါပဲ control နဲ့ပြီးရင်ဒီကြားထဲမှာဒီနော်အလျောင်းလေးပေါ်နေမယ်ဆိုရင်ဒီမှာ adjust လုပ်လို့ရပြီဖြစ်တယ်နော်အကွာဝေးဘယ်လောက်ထိလဲဆိုတာဖြစ်မယ်နော်ကောင်းပါပြီတစ်ချက်တော့ပြန်ကြည့်အောင်ကောင်းပြီဒီသင်ခန်းစာမှာ Reaper edit နဲ့ rolling edit ကိုလေ့လာခဲ့တာဖြစ်ပါတယ်အဲ့တော့လက်တွေ့စမ်းကြည့်ပါခက်ခဲရှိမယ်ဆိုရင်ဆွေးနွေးလို့ရပါတယ်